Nila Mashi. Ini di mama mami lihat juga, mami melihat kiri tuan ni dulu. Bela tu tuan ni dah le, mama melihat sabo. Di mana itu lah, tuh bela mama melihat. Kau jual lah. Ini si kau buat ini dah mah, lah apa je apa sih. Cacau bo, cacau eh mama melihat mana dulu lah, ni cacau. Di mana dia ada mama bawa, di mana dia siapa dia. Dah bawa ni sih, bawa ni sih, bawa ni sih, bawa ni sih. Biar masuk, kita mesti nak bawa ni. Dah ayah bo, ayah lor di bawah cakap orang buat lu bo, buat lu kena lah di bawah. Cacau ya. Mana lihat ni lah, lihat cakap tu lucu, belum pernah melihat. Ni dah jual tu lucu ni lah, tuah cakap, tuah cakap aja lor, cakap ni, tuah belum pernah lihat cakap ni. Mami ada kuda ni cakap ni, kuda ni cakap ni. Ayah cakap. Ah, biar ni senap video kau kau ni, tenap balik tu lah jenah, bukan video lah jenah. Lepas kali, lepas pas sih lah suruh ni. Lepas kali bela tu suruh, tengah tengah muka tu tuli ya tuah lah, kini dia tu macam cari makan tuah lah. Hello, Wangku dia. Hello, Ma. Mami ni lihat cakap yang ni apa? Ni dah mami ni lihat cakap tu je. Kuda ni dah mami muka lah, sampai balik. Ini dah, ini dah. Mami ni sih ya. Mami ni lihat cakap sih ya. Di ni jauh mami ni lihat bela ni di tuan ni ya. Hei, hei tu. Mama, bobi, wuih, beri apa? Cengai apa? Di apa? Cengai jauh ni, cecok ikut bola. Kuma tu deh, yang orang dah bawa ni. Kuma ni, di sini muka mian itu ni, dah ni bawa deh lu. Apa tu ada lu, bukan lu esok ni. Ha, cek tu cuma ni. Ha. Di lain bahagian lain, tapi yang lucu cecok itu tolong lu bawa. เนี่ยยังกูจีนเนี่ยเป็นนี่เลยเป็นนี่แต่ที่พูดเอาไว้ไม่ได้เลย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 ไม
တော့နော်စားရည်ပဲပြောတယ်အဓိကပဲလေလေးစားမတခင်ကြီးကလည်းတက်ကြည့်လာမှာဆိုတော့ကိုလည်းကြည့်လာမှာဆိုတော့လေအကြည့်လာတဲ့ချိန်ကအခုလိုမျိုးလုပ်ပြီးတော့ဒီနေ့ကြည့်ရပို့ပြီးတော့အလူငွေလည်းပို့ရတယ်အလူငွေလည်းပို့များတဲ့အတွက်တက်ကြည့်ရတဲ့ပို့ပြီးတော့ဈေးပို့ရပါတော့ပို့ပြီးသုံးစိတ်တွေရောပတ်စံတွေရောလူဝယ်ပစ္စည်းတွေရရတော့ပို့ကောင်းပါတယ်ဘူးလည်းဖြစ်လာလို့ရှိရင်ရမ်းချမ်းလာတဲ့ဒီထိပေါက်တင်းကြဒီထက်လည်းလူအောင်ပါဘူးကနည်းနည်းလေးပဲလူရတယ်ဒီတနေ့လည်းမကောင်းဘူးလေနည်းနည်းများတယ်မဟုတ်ပါဘူးအော်ဒါရောဒါအချိန်နဲ့ပြောမြင်လဲစိတ်နဲ့ပဲစာရင်းဟုတ်တယ်ဟုတ်ပါရဲ့အဲ့ဒါနဲတာတွေများတာတွေမဟုတ်ဘူးလေအဓိကစိတ်ထဲမှာတိတ်တယ်လို့ပေါ့လေကုလူကေတင်ပြီးချစ်နေရှင်ရမ်းပြောရပါတယ်စိတ်ကြီးရောမဘာဖြစ်လဲဆိုတော့ဒီအမှုပညာသမားတွေကဒါတွေပဲရှိတာလေကိုလေသူတို့တွေတစ်ချိန်ချင်းကြီးလာကြမှာသူတို့ကသူတို့ပြောတာနော်သူတို့တွေတစ်ချိန်ချင်းကြီးလာကြမှာလေအဲ့တော့ဆိုတော့ပြောရှင်ရပါတယ်ဒီဘိုးဘွားကြီးလည်းလာရင်လည်းခလုတ်တွေပါတိုက်မှာဆိုလို့စိတ်ဟိုကဖြစ်အောင်လို့အေးရအေးချင်ပဲဒီမှာဘုံထဲမှာထည့်ထားတယ်တရားဝင်ပြေးပါပါလောက်လောက်ငငပါမမမြလေးကမလောက်မှာကြောက်လို့တယ်အများကြီးအော်ဒါမာတာဟုတ်ကျေးဇူးပါရှင်ဆင်းရမှာအရင်ဆုံးရမှာလေသမီးလက်ရှိရအောင်ဆင်းရသမီးရှိရအောင်မမပြောဒီဒီဘယ်လိုပြောမလဲအတက်ရွယ်ကြီးရပေါ့နော်ဒီရုပ်ရှင်သမားအကုန်လုံးပေါ့နော်ကတော့ရတဲ့အတွက်တရားဝန်သားကျင်းသူပြင်ပြီးပါတယ်ဘာဖြစ်ဆိုညီမတို့တစ်ချိန်ကြာလို့ရှိရင်ဒီနေရာကိုရောက်လာခဲ့ဦးမှာသူပြောသလိုပေါ့စောစောစီးစီးကိုယ်ရောက်ပါလေဟုတ်ကဲ့သမီးလက်ခဲ့တာဟုတ်အဲ့မှာဒီလိုမျိုးအကုန်လုံးဘယ်လိုပြောမလဲတက်ကြီးရပေါ့နော်ကတော့တက်ကတော့ရကတော့ရတယ်ပြီးလို့ရှိလို့ရှိရင်အခုမမြက်လေးတို့တရားပြောလှူတယ်အလူတန်းထင်းနဲ့လောရတဲ့အတွက်ကိုရီးယားကျတော့အဲ့လိုမျိုးတော့မလှူနိုင်သေးဘူးဒါပေမဲ့ဟိုလုံအားပေါ့နော်ကိုညီရရတဲ့အတွက်အများကြီးကိုဝမ်းသာမိပါတယ်ရှင်ပြီးတော့လည်းအမှုပညာသမားအားလုံးလည်းဒီမှာဆုံးမနေပြန်တွေ့ရရဲ့အဲ့အတွက်လည်းပျော်ပါတယ်ဒီလိုမျိုးပြန်တွေ့ရဖို့ဆိုတာလည်းမလွယ်ဘူးလေနော်ချူတင်နေများမှတွေ့ရမှာချူတင်နေများမှတွေ့ရမှာလေဟုတ်အားကြောင့်ခုတော့တွေ့ရစားလည်းစားတွေ့ရပါတယ်အရန်ပျော်ပါတယ်ရှင်ဘာမမေလေးအတွက်မမေလေးအတွက်ခုနှစ်ရက်သားသမီးများအားလုံးအတွက်ပေါ့နော်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံပါစေတတိချုပ်ပါလို့အဲ့ဒီကိနေဘေးရှိရှိနဲ့ပြောကြပါလို့ဟုတ်မမြလေးရဲ့မမြလေးကိုသားပေါ့ကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါရှင်ကျေးဇူးတင်ပါတယ်ဟုတ်ပါဘုရားမင်းရဲ့ယူပြီးမမနဲ့ကိုလည်းကျေးဇူးတင်ပါတယ်